ကောင်းစီကျူယောဂါဘယ်လိုလူတွေမှာရောအဖြစ်များတတ်ပါလဲခင်ဗျကိုဝင်ဆောင်စီကျူသူကျူယောဂါလူတွေကအကျွန်တော်အမျိုးသားနှစ်စီကျူသူကျူယောဂါပေါ့ကိုဝင်မဆောင်ခင်တုန်းကအမျိုးသားဟိုကိုဝင်ဆောင်မဆောင်ခင်မှာပဲကိုဝင်ဟိုပါပေါ့အမျိုးသားနှစ်စီကျူသူကျူယောဂါပို့ဖြစ်နိုင်တယ်ဖြစ်နိုင်ခြင်းများတဲ့လူတွေမှာကိုဝင်ဆောင်လာတဲ့ခါကျတော့ပို့စီကျူသူကျူယောဂါဖြစ်တယ်ပေါ့တာမန်ဖြစ်တော့က
ဟုတ်ကဲ့ပါဆရာကြီးအဲ့တော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာရောအခုလက်တလောအခြေအနေရဒီကိုဝင်ဆောင်စီဂျူယောဂါတွေကဟိုဖြစ်တဲ့နှုံးဟာရောဘယ်လိုအခြေအနေမျိုးများရှိပါလဲခင်ဗျာအဲကျွန်တော်တို့နိုင်ငံကကိုဝင်ဆောင်စီဂျူမဟုတ်ဘဲနဲ့ရိုးအမျိုးသားနှစ်စီဂျူသူယောဂါဟိုကျွန်တော်တို့ရဲ့လေ့လာချက်တွေရဆိုတော့ကျွန်တော်အင်ဒီယန်နိုင်ငံဒီတက်ကိုကျွန်တော်ပူများနေတယ်ပေါ့ပူများနေတော့ကျွန်တော်တို့ကမာလူအရွယ်ရောက်ပြီးသူ25နှစ်ပြီးတော့65နှစ်တော်တွင်မှာလူ10ယောက်မှ1ယောက်နှုံးထားလောက်ကျွန်တော်စီဂျူဖြစ်နေတယ်ဖြစ်ပွားနှုံးနေလဲဆိုရင်ယင်းကျွန်တော်က prevalence ဆိုခေါ်တဲ့ယောဂဖြစ်ပွားနှုံးဆိုရင် 10.5% လောက်ဖြစ်နေတယ်အဲ့တော့ကျွန်တော်ကစီဂျူပူဖြစ်နေတဲ့လူတွေပေါ့ကျွန်တော်လူမျိုးကစီဂျူပူဖြစ်နေတဲ့လူမျိုးတွေမှာပါနေတော့အာကိုဝင်ဆောင်မှာဖြစ်တဲ့စီဂျူသူယောဂဖြစ်ပွားနှုံးကလည်းအဲများပါတယ်များပါတယ်ဆိုတော့ကျွန်တော်တို့ကအာတပြည်လုံးတိုင်းတန်နဲ့လေ့လာထားတဲ့သုတေသနာတော့မရှိသေးဘူးဒါပေမဲ့ကျွန်တော်ရဲ့ doctorate ပေါ့ကျွန်တော်ရဲ့မဟာပါရဂူဘွဲပေါ့ဆာတန်မှာဒီ gestation နဲ့ diabetes ရဲ့ဖြစ်ပွားနှုန်းဘယ်လောက်ရှိရလို့ပြောလိုက်ရင်တော့လာအပ်တဲ့မဒက်ဖရင်မှာဘုံမျိုးသီးဆင်းရဲမှာမွေးတဲ့အဲမိခင်ပေါင်းရဲ့ 12.5% လောက် 12% လောက်ကျွန်တော်တို့ကတွေ့ခဲ့တယ်ပေါ့ဟုတ်ကဲ့ပါဗျာအခုနောက်ပိုင်းမှာအာ study လုပ်နေတဲ့အဲ့တချို့အရေးရှိပါတယ်ပေါ့ဆိုတော့လူပင်ကိုကကိုကြီးကျော်ကနေဆိုဆရာမတယောက်ဖြစ်နေတယ်ဟုတ်ကဲ့ဟုတ်ကိုဝင်ဆောင်မှာလဲအထာထက်မနေတော့ဖြစ်မယ်လို့ကျွန်တော်ခံပါတယ်